ကျူအေတက်6ဆက်ရှိရဲ့9လနှစ်ထောင်၅ခုနှစ်ဦးတန်းထွန်းမီတာစုဤကိုတွေ့တရားမှတ်တမ်းနဲ့တင်းဆရာတော်အကြောင်း60မိနစ်တိုက်တွန်းပလပ်တင်းဦးဆရာနဲ့ဘယ်လိုကြုံခဲ့တာလဲဘုရားတရားထုတ်ခဲ့တယ်လေဗောဒီဟာအင်းနားလေတယ်တင်းဦးဆရာတော်အကြောင်းရဲ့ဒီခါကြီးရဲ့ဘောဖြစ်စင်နေရှင်းပြီးတော့မှာဗောတပည့်တော်ဘက်ကတပည့်တော်ရှုတာဗောဗျာတပည့်တော်လျှောက်တာဗောတပည့်တော်ဒီအိမ်မှနေတာအတင်း50က
ဝင်းဝဲလေးကရင်ပေါ်တက်လာပြီးတော့သဲဆရာတော်ကြီးအကြောင်းကိုသူပြောပြတယ်ပြောပြပြီးတော့သဲဆရာတော်ကြီးတရားကိုရေးဆရာကြီးဦးထွန်းကျော်ကျောင်းဆရာကြီးသူရေးတဲ့စာအုပ်ကလေးတပြည့်တော့ပေးသွားတယ်ပေးသွားတော့တပြည့်တော့ဒီစာအုပ်ကလေးကိုဖတ်တယ်လေအချိန်ရရင်ရသလိုပေါ့လေဖတ်တယ်ဖတ်ပြီးတော့ဆရာတော်ကြီးဖူးကျင်တဲ့ဆန္ဒတော်တော်လေးပေါ်ပေါက်လာပါတယ်နှုတ်ပေမဲ့သဲရင်လည်းမသွားနိုင်ပါဘူးအလုတ်ကယုံကတစ်ဖက်ဖြစ်နေတယ်အစိုးကတောင်းဝင်တစ်ဖက်သိလည်းမအားလပ်ပါဘူးအဲ့လိုနေရင်ကဒီတစ်နှစ်လောက်ကြာတော့ဒီညီလေးပဲအိမ်ပေါ်ရောက်လာရောက်လာပြီးအကိုမိုးကောင်းမှတရားပွဲရှိတယ်ဟာဘယ်ဆရာတော်ကြီးဟောတဲ့တရားမလဲတဲဟုဆရာတော်ကြီးတဲဟုဆရာတော်ကြီးဆိုတော့တပြည့်တော်တော်တော်လေးစိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်သွားနေနေကကဖူးကားတော့ပါဟုတ်ဟာဟာကြားလိုက်တာကွာဟာတော့ဖူးကျင်တယ်အကိုလာလိုက်ခဲ့ဆိုတော့တပြည့်တော်တကာကြီးဖခင်ကြီးရှိပါတယ်80နဲ့6နှစ်ဖခင်ကြီးအဲ့တော့အင်္ဂလိပ်လို62ခုနဲ့အဲ62ခုနဲ့မှာအဲ့ညီလေးအကြောင်းပြုပြီးတော့အဖေကြီးသဲဆရာတော်ကြီးရဟန္တာလို့ဒီလိုသိရတယ်အဲ့တော့သွားဖူးကြအောင်ဆိုပြီးတော့သွားပြီးဖူးကြညီလေးနဲ့လိုက်ဘိုးကောင်းဖရာရာဟုထောက်မှာရင်ပြင်းမှာပရိသတ်၄၅80လောက်ပဲရှိတယ်အဲ့ဒီအစကစား62ခုနဲ့လောက်ပါအဲ့တုန်းကအသက်ဘယ်နှစ်ရှိလဲတပည့်တော်က40ကျော်လောက်ပဲရှိသေးတာပေါ့တပည့်တော်ကအခု82တက်ကိုဖရာတရားနဲ့ပတ်သက်တဲ့အတွေ့အကြုံပါရှိတယ်။ဆရာတော်ကြီးဖူးတဲ့အချိန်တည်းကတရားနဲ့ပတ်သက်တဲ့အတွေ့အကြုံမရှိပါဘူး။ပရိစိတ်တာပဲရှိတယ်။အာလုလုလိုက်။ဒီတော့အောက်ခေါ်မှာပါဗျာ။ကဆံမြုံးမှာအောက်ခေါ်မှာရပြပါ။အငိမ့်စားယူတော့လက်တော့ညွှန်ကြိုင်းပုံနဲ့အငိမ့်စားယူပါတယ်။39နဲ့အောက်ခေါ်မှာလောက်သွားပါတယ်။ဓာတ်နာမည်ဟာ?ဥသန်ထောပါ။ဝိပဿနာကတော့မသိသေးပါဘူး။ဆရာတော်ကြီးခြေတော်ရင်ရောက်ပါပဲ။အဲဒါစတာပါပဲ။အဲတော့ပရိသတ်80ကြားထဲမှာဒီတော့ကယဟန္တာဆိုတဲ့အသိနဲ့အသိဆိုတာကစာထဲမှာယဟန္တာလို့သမုတ်ထားတာကိုတွေ့လို့ယဟန္တာဆိုတာယဟန္တာမြောက်ပဲလို့များဖူးတွေ့ရတယ်ဆိုတဲ့ယဟန္တာဖူးကျင်တဲ့စိတ်နဲ့သွားတာပဲသွားပြီးဒီတော့ဆရာတော်ကြီးချီတော်ရင်ကိုမရောက်ရောက်အောင်ပြိတ္တကြားရရနေခွင့်ပန်ပြီးတော့အဲကျွန်တော်ခွင့်ပြုပါကျွန်တော်တစ်ခါမှဆရာတော်ကြီးမဖူးဘူးပါဘူးချီတော်ရင်ရောက်သွားပြစီဆိုတော့ပြိတ္တတကယ်လည်းဖယ်ပေးကြတယ်ချီတော်ရင်ကိုရောက်တယ်ခေါင်းတော်ကလည်းချီတော်တော်တိအပြန်ပြန်လှန်လှန်ဖူးတယ်။တပည့်တော်မိမိရဲ့အသိလေးကိုဟိုတုန်းကမသိတဲ့အသိပေါ့။အသိကိုရိုးရိုးပြောရရင်တပည့်တော်ကယဟန္တာဆိုတော့ဝိသေသကြီးထူးမယ်လို့ထင်တယ်။သာမန်တန်ကောင်ဖူးနေရတယ်လို့စိတ်ထဲမှာဒီလိုမထင်ပဲနဲ့ဝိသေသထူးကိုထုံနေရ။ယဟန္တာဟိုဖူးပေမဲ့မထူးဘူး။မထူးတော့တပည့်တော်စိတ်ထဲမှာကောက်ချက်ချတယ်။ယဟန္တာဆိုပေမဲ့လေဖုံးကြီးလို့ပါပဲလား။ဒီလိုပဲကောက်ချက်ချ။ဆရာတော်ကြီးကတော့မျက်လုံးတော်ကြီးပိတ်ထား။ပလင်တော်ကစတိကလထိုင်လေးဆရာတော်ကရတ်တော်ကရှည်တော့ခြေောက်တော်ကကိုေးလို့မရဘူးအပေါ်မှာခြေောက်ဆင်းထိုင်ရတယ်ကဲတကားတော်မများဆုံးပြီးတော့ဆရာတော်ကဘုန်းကြီးမေးမယ်သိလို့ဖြေကြဘာဖြစ်လို့ကြားထိုက်ကလေးဆရာတော်မေးတယ်ဆရာတပည့်တော်မဖြေပါဘူးဘာလို့ဆိုတာတပည့်တော်ဖြေလဲဖြေတတ်ပါဘူးဘေးကယောဂီတွေကရှောက်တယ်နိဗ္ဗာန်လိုချင်လို့ပါဖေရငါတပည့်တော်သဘောကျတယ်ဟုတ်တာပေါ့နိဗ္ဗာန်လိုချင်လို့တရားထိုင်တော့တပည့်တော်အသိကဒီလောက်ပဲရှိတာကိုဆရာတော်ကထပ်မေးတယ်နိဗ္ဗာန်လိုချင်တာတော့ဟုတ်ပြီနိဗ္ဗာန်ဝင်တဲ့စိတ်တွေရောသိရလားဆရာတော်ပြေးတယ်ဆိုတော့တခါတည်းဓမ္မတွေမဖြေကြဘူးဆရာတော်မိရှိမှာကိုတပြည့်တော်ကဆန္ဒစောနေတပြည့်တော်သိပြီချင်းနိဗ္ဗာန်လိုချင်တာတော့ဟုတ်ပြီနိဗ္ဗာန်ဝင်တဲ့စိတ်သိမှနိဗ္ဗာန်သွားလို့ရမှာလောကီဥပပံဒီကနေမန္တလေးသွားခြင်းနဲ့မန္တလေးလက်မခံနဲ့မြေထားနဲ့တက်စီတဲ့ယထာကမန္တလေးယထာမဟုတ်ပဲတဲ့မောပြေယထာဤတက်စီရင်မန္တလေးမရောက်ဘူးဆရာတော်နိဗ္ဗာန်သွားခြင်းနိဗ္ဗာန်ဝင်တဲ့စိတ်ကိုသိမှနိဗ္ဗာန်ရောက်မှနိဗ္ဗာန်ကရုပ်နဲ့ဝင်တာမဟုတ်စိတ်နဲ့ဝင်တာဆရာတော်ကဟာတကားတွေသိဆနေပြီဆန်းတော့လေတပည့်တော်ဆရာတော်ရှိမှအာယုံတခါတည်းစိုးဆိုင်နေပြီရှေ့ဘာတွေဆက်နာတော့မလဲပေါ့ကိုမသိတာတွေမကြဘူးတာတွေအခုကြားပြီနိဗ္ဗာန်စိတ်နဲ့ဝင်တာရုပ်နဲ့ဝင်တာမဟုတ်ဘူးပုဂ္ဂိုလ်တွေကသတ္တဝါတွေကကိုယ်စိတ်တော့ကိုမစစ်ကြဘူးရုပ်တွေစစ်ကြတယ်ခေါင်းကြီးကတော့ကိုယ်စိတ်ကိုကိုယ်စစ်ခဲ့တယ်
လူသေးရဲ့သေးမသေးရဲ့ကိလေသာသေး22လတိုင်တိုင်ကိုယ်စိတ်ကိုယ်စစ်လာတော့စိတ်တည်အချထားအကုန်သိတယ်နိဗ္ဗာန်သွားတဲ့စိတ်လည်းသိတယ်ဘုန်းကြီးကမြမ20သွားတဲ့စိတ်လည်းသိတယ်လက်ပြေ6တပ်သွားတဲ့စိတ်လည်းသိတယ်လူပြေပြန်တဲ့စိတ်လည်းသိတယ်အပယ်တန်တရားချင်းတဲ့စိတ်လည်းသိတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကိုယ်စိတ်ကိုယ်စစ်လို့သောတာပန်ဆိုတာဒီယုတ်ကြီးပဲဓာတ်ကြီး၄ပါးတဂရဂံဆိုတာလည်းဒီယုတ်ကြီးပဲဓာတ်ကြီး၄ပါးအနာဂံဆိုတာလေဒီယုတ်ကြီးပဲဓာတ်ကြီးလေးပါယဟန္တာဆိုတာလေဒီယုတ်ကြီးပဲဓာတ်ကြီးလေးပါဟာတပည့်တော်သိပြီဒီတရားကတပည့်တော်ဟောတဲ့တရားပါလားတပည့်တော်ကြက်သိမ့်နေတာအဲ့တော့သတ်ပြောဦးမယ်ဆရာတော်ကြီးကသောတာပန်သံဃာသီးဝါယင်ရှင်းနေဗျတရာဂံသံဃာသီးဝါယင်ရှင်းနေဗျအနာဂံသံဃာသီးဝါယင်ရှင်းနေဗျယဟန္တာသံဃာသီးဝါယင်ရှင်းနေဗျဆိုပြီးဆရာတော်ရက်ထားနှုတ်ပေမဲ့စိတ်တသင်္ခါရတွေရက်နေတာဘလို့သိတယ်လဲဆရာတော်ကခတ်ထန်တန်လေးခပြင်းပြင်းကလေးပြောလိုက်အဲ့တော့ရုပ်တည်မစစ်ကြနဲ့ကိုယ်စိတ်ကိုစစ်ကြဆိုတော့ဒီတရားကတပည့်တော်ဟောတဲ့တရားကြီးဖြစ်နေတယ်တပည့်တော်ဆရာတော်ရုပ်စစ်နေတာဟုတ်အဲ့တော့တပည့်တော်စိတ်ထဲရပဲတပည့်တော်မှားပါပြီဖျားတပည့်တော်မသိလို့ရှင်ဖျားကိုရုပ်ကိုပဲတပည့်တော်စစ်နေပါတယ်ဖျားတပည့်တော်ကရှင်ဖျားကိုပန်းပန်းဘုန်းကြီးဩယဟန္တာဆိုရလဲဘုန်းကြီးလိုပါပဲလားတပည့်တော်အဲ့လိုပြင်မပြီးပါပြီဖျားတပည့်တော်ခွန့်လွတ်တော်မူပါသီခန့်တော်မူပါဆိုဝင်းနေရည်တပည့်တော်ရှောက်လိုက်ဆရာတော်ဘာမှဒေါက်တာအမိတ်မရှိပဲနဲ့ကဲနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေကိုယ်စစ်ကိုယ်စစ်ကြရအောင်ဆိုပြီးတော့ပရိကံပေးပြီးတရားစထိုင်ခိုင်းတာပဲတပည့်တော်တရားတစ်ခါမှမထိုင်ဘူးပါဘူးတပည့်တော်အဲ့ဒီအချိန်ထိရသမထနေတယ်မှာပရိစိတ်နေတာပဲဆရာတပည့်တော်စတရားထိုင်ထိုင်တော်အရိယဘုံအနေထားတွေဆရာတော်ရဲ့တကားတယောက်ကနောက်ကနေလိုက်ပြီးတော့ပြောတယ်ပြောတော့အရိယဘုံအနေထားတွေသူပြောတယ်တိုက်ပဲထားပြီးတော့ထိုင်ပါထိုင်ပေမဲ့အာနာပါနာကိုတပည့်တော်မှောင်မရှုတတ်ဘူးမရှုနိုင်ဘူးရှုတယ်ရက်သွားတယ်သူသုံးချက်လောက်ရှုတယ်ရက်တယ်တစ်ဆက်တည်းမသွားဘူးရှုလို့မရဘူးအာနာပါနာကိုမရှုတတ်ဘူးလို့ပဲတပည့်တော်ကြိုးစားပြီးတော့အားထုတ်မိနစ်50သာသာလောက်ကြာတော့ဝိညာဉ်ကြီးပြင်းထန်လာချင်းပြည့်စီကိုစူကြီးနဲ့ထိုးထားလို့ပဲအချွန်ကြီးနဲ့ထိုးထားလို့ပဲမခံပြရနဲ့ဝေဒနာပြင်းထန်တခါမှဒီလိုဝေဒနာမျိုးမခံဘူးပါဘူးဘာလို့ဆိုတော့တခါမှတရားမထိုင်ဘူးတဲ့ယောဂီကိုလူစိတ်သက်သက်ဒါရတပည့်တော်လိုလဲပဲအရိယဘုတ်ပြောင်းလိုက်တယ်အရိယဘုတ်ပြောင်းပြီးတော့တရားလည်းဆက်မထိုင်တော့ဘူးခြေတော်ကလေးထားပြီးတော့လက်ကလေးခြေတော်ပေါ်တင်ပြီးဒီလိုပဲနေတော့တယ်နေတော့ဆရာတော်ကြီးကအနာရောက်လာတယ်ရောက်လာပြီးတော့ဝေဒနာချုပ်သွားပါလားတဲ့ဝေဒနာချုပ်သွားပလားဆိုတာကိုတပည့်တော်ကလက်ဥချီပြီးဆရာတော်ကြီးအမိတ်ရှိတာကိုတပည့်တော်မဖြေတတ်ဘူးနားမလဲဘူးဝေဒနာချုပ်သွားပလားဆိုတဲ့စကားတပည့်တော်နားမလဲပါဘူးအဲ့တော့ဖြေလည်းမဖြေတတ်ဘူးအဲ့ဒါတပည့်တော်ကတော့ဒီတိုက်လက်ဥချီပြီးတော့ဆရာတော်ကြီးကိုဒီတိုက်နှုတ်ကလည်းမဖြေပဲလက်ဥချီပြီးတော့ပဲဖုံးနေတယ်ဒါဆရာတော်ကြီးကသဘောပေါက်တယ်တော့ဒီတကားတရားမထိုင်ဘူးတဲ့တူတယ်ဆရာဥဩပါဘူးဒီတကားကြီးဘယ်မှာနေသလဲတဲ့တကားကြီးသိလားတဲ့သိပါတယ်ဖျားရန်ကဲမှာနေပါတယ်ရခဲဆိုတော့ပဲပါလေမိုးကောင်းကနေတော့နီနီလေးပါဆိုတော့တကားသာဖြစ်ရင်ရခဲမှာနေရင်တကားနီးသားပဲခေါင်းကြီးတရားပေါ်ရှိလာတယ်မှာဆရာအတတ်သင်ကျောင်းမှာတရားပေါ်ရှိတယ်အဲ့ဒီတရားပွဲကိုတကားနားဆွတ်တာအဲ့ဒီတရားပွဲကိုရောက်အောင်လာခဲ့ခေါင်းကြီးကိုယ်တိုင်တကားကိုတရားပြမယ်ဆိုတော့ငါမှားလာပါဗျာဒီပြတော့လာပါပဲဗျာဆိုပြီးတော့တလားလောက်ကြာတော့အဲ့ဒီဆရာတတ်သင်ကျောင်းတရားပွဲသွားတယ်ဆရာတော်ကြီးခေါ်ထားတဲ့အတိုက်ပဲရောက်အောင်သွားတယ်။သွားတော့တကယ်ကြီးဝေါ်ပါကဆရာတော်ကြီးဖျားတကယ်ကြီးဥတန်းထုံးရောက်လာပြီဖျားဆရာတော်အမိတ်ရှိတဲ့အတိုက်ပဲသူတရားပေါ်ကိုဆက်ဆက်ပြဲပြဲရောက်လာပြီ။ကဲဒါရင်ဖုန်းကြီးချီတော်ကြီးကိုတက်ခဲ့ဆိုတော့ stage ပေါ်ပါပေါ့။ပလင်ကစတေ့ချ်ပေါ်ပါ။အဲစတေ့ချ်ပါဆရာတော်ချီတော်ကြီးကဒီတရားနာတရားဆုံးအောင်နာပြီးတော့တရားဟောလို့ပြီးတဲ့အခါကျတော့10မိနစ်လောက်အနာပေးပြီးတော့တရားထိုက်ကြတယ်။တရားစထိုက်တော့ဆရာတော်ကြီးကတကယ်ကြီးဒီမှာပဲထိုက်ဒီမှာပဲထိုင်အောင်မမစင်းနေတော့ဒီပေါ်မှာပဲထိုင်ဖုန်ကြီးတခါကြီးကိုတရားပြမယ်တခါကြီးဟိုမှာအောက်မှာယောဂီကြီးရှိစမ်းအဲ့ဒီမှာအဖိုးကြီးဖွားကြီးတွေရောတွေ့လားတွေ့ပါတယ်ဖျားအေးသူတို့ဝေဒနာချုပ်ပြီးကြပြီတခါကြီးဝေဒနာကြောအောင်ထိုင်ပြီတော့ဆရာတော်ကအဲ့တော့ဖိုးကြီးဖွားကြီးတွေတွေ့လားဆိုတော့ကျွန်တော်စိတ်ထဲမှာဟောသူတို့တောင်ထိုင်နိုင်သေးတာပဲငါဘာလို့မထိုင်နိုင်အောင်ပါလဲစိတ်ထဲအဲ့လိုဖြစ်တခါကြီးအောက်မှာစွတ်ကြဲအင်ကြီးပါလားပါတယ်ဖျားအပေါ်ရှိုင်းကြီးချုပ်လိုက်တယ်ဆရာတော်လည်းရှိုင်းကြီးချုပ်ပြီးစွကြဲအင်ကြီးနဲ့ဆရာတော်ပဲတရားအနာကပ်ပြီးပို့တော်တာတပည့်တော်က
Wayo Usi, Yogi. Chale lady up. Tibiro sings on it. Chain it, Mayam. Chain it, Mayam. A layarani, the carreho, Calavia Fiasci Kudulo. The carre, Gaugan, the Pune, Jane, Matio, the baby. The Wayo, Mio Pogianira. Terror at Wayo, the Gao, Usi de Dabbe, the Gatti, Wayo, Dabbe, Dabbe. Era, Sierra B and the Anapara Sierra Kura Shubiat, Shubi. So sure, sure, sure. I don't want a very gale, Navirao. The Viro tin there. Nanai Tata Pona, Niba Lau. The Viro, did it say my yogi, Bishiro. Erema, the Viro, no fego. The Phoebe, yay, Bobby, no fella, Levara. Lele, doyo. So, so, kidney, the Haria. You be like the loo. Sing him on a car, a povo, Bobane. The povo, Bobas are a pillow, povo, Bobalis are. မပြောနိုင်လောက်အောင်စိတ်ထဲမှာဖြစ်တော်တယ်။ဒါဆရာတော်ကဝိညာဉ်ကြံသေးလား။တပည့်တော်ဝိညာဉ်တော့မရှိတော့ဘူးထင်တယ်။ဘာလို့ဆိုတော့တပည့်တော်စိတ်ထဲမှာအကုန်လုံးပုံပေါ်ပွားပါနဲ့။ခန္ဓာကိုယ်တော့မှာဘာမှမရှိသလောက်ကိုမရှိသလောက်ကိုအဲ့လိုကိုထင်ရတယ်ဖျား။ကောင်းပါပဲ။ဒါကြီးဆက်အားထုတ်တော့ဆိုပြီးတော့ဒီတရားတပည့်တော်အဲ့ဒီရစပြီးအားထုတ်တော်တာပါပဲ။သို့တော်လည်းပြည်နဲ့ဝင်စားတစ်
ွားတယ်မော်ပြီးမူလရှိတဲ့ဓမ္မယုံလေးတွေရာစပြီးတော့ထိုင်တော့တာပေါ့အဋ္ဌံဆိုရင်လေတခါလေတပတ်အဋ္ဌံလောက်တွားဝင်ပြေးရဝင်တယ်အဲ့လိုဝင်ပြီးတော့အထုတ်ခဲ့တာပါပဲဒါတပြေတော့ဆရာတော်ပြိုက်ချီတော်ရင်စရောက်တဲ့အကြောင်းအရာလေးပါပဲအဲ့ဒါနှစ်နှစ်လောက်ကြာတော့ဆရာတော်ပြိုက်တယ်လေတော်တော်လေးရင်နေနေဖြစ်သွားပြီပေါ့ဝင်နေရလဲဖြစ်နေပြီအဲ့တော့ဆရာတော်ပြိုက်ကြွရာကိုတပြေတော့လိုက်တော့တာပဲကြွဆိုတာဒီရာကုန်ထဲမှာပေါ့အင်းစိန်တရားပွဲတပြေတော့ဆရာတော်ချီတော်ရင်ပါပဲအိမ်ကနေလွတ်လွတ်ခါခါသွားနေတာဓမ္မကြီးကလည်းသွားပြောလဲကြည်ကြည်ပြီဘူးရအဲတပြေတော့ပါပြီဖြစ်ပါတယ်ဒီနေ့ဒီရက်အထိပါတရားမှာတပြေတော့သွားသူလာတူပဲထိုက်ရတူပဲအဲဒီလိုတပြေတော့အထုတ်ခဲ့ပါအဲ့ဒီကနေတော်တော်လေးဆရာတော်ဖျားတဲ့ရင်းနေပြီဖြစ်တော့တကြိမ်80နဲ့တခုနှစ်လောက်မှာဆရာတော်ဝသွားပြီးတော့တပြေတော့သွားဖို့ကြတယ်ပေါ်ပြီးပါဓမ္မမိတ်ဆွေကားနဲ့သွားဖို့တယ်သွားဖို့တော့ဆရာတော်ဖျားကြီးကခရီးရောက်မဆိုင်ပဲတကားကြီးတရားလဲအထုတ်တာတော်တော်လေးလဲအထုတ်လို့ဟိုကဖြစ်ပါပြီသာသာပြုပါဦးအဲ့ဒီစကားကြားလိုက်တော့တပြေတော့ဘာလို့ကမှမသိတပြေတော့ရှောက်တယ်တပြေတော့ကဆရာတော်ခြေတော်ရဲ့မှာအာနာပါနပဲရှူရတယ်တပြေတော့သာနာမပြုတာဘူးတပြေတော့အာနာပါနရှူပြတယ်တပြေတော့ဒါပဲတတ်တယ်ဗျာတပြေတော့သာနာမပြုပြရစေတယ်ဟာမဟုတ်ပါဘူးဘုန်းကြီးရှေ့ကမမရပ်ပါမယ်တခါကြီးဘာလို့သာနာမပြုရဲလို့လဲဟာဆရာတော်ဖျားမမရလည်းမပြုရဲဘူးဗျာဘာလို့ဆိုတော့တပြေတော့ကတရားအထုတ်တဲ့အချိန်ကာလကလည်းအမတန်တိုးတောင်းပါတယ်တိတ်တယ်တပြေတော့မအောင်ရင်သေးပါဘူးအဲ့တော့သာသာပြုတဲ့ခါမှာအစွန်းနှစ်ပါမလို့ရင်တပြေတော့အာထုတ်တဲ့တရားမေတ္တာဖို့တာဖြစ်မှာတပြေတော့ကြောက်တယ်ဖေ။အဲ့တော့တပြေတော့မပြုတ်ပြရစီနဲ့ဖေ။ဒီလိုဆိုရင်နဲ့မိုးကောင်းကိုဆရာတော်မချွာတော့ဘူးတဲ့။ဆရာတော်ကဒီလိုပဲမိတ်ရှိတယ်။မိုးကောင်းပိတ်လိုက်ပြီတဲ့။ဟာဆရာတော်။ဟာပိတ်လိုက်ပြီဆိုတော့တပြေတော့လန့်သွားပြီ။လက်ကတပြေတော့မိတ်ဆွေဥသာရင်ဆိုတဲ့တကကြီးအခုမရှိတော့ပါဘူး။နှိမ့်ဆရောက်သွားပါပြီ။သူကတပြေတော့လက်ကုပ်တယ်။ပြန်လျှောက်ပြန်လျှောက်ပြန်လျှောက်။တပြေတော့လည်းသတိရတယ်မကြွားတော့ဘူးဆိုရင်တော့တပြည့်တော်တဲခါဖြစ်နေပြီပေါ့ဆရာတော်ဖျားမိုးကောင်းမှာကျွတ်ထိုက်တဲ့ဝင်ရည်ကြီးကြံပါသေးတယ်ဖျားဆရာတော်မကြွားလို့ဖြစ်ပါဘူးဗျာကြွားတော့မူပါဆရာတော်မိတ်တော်ဘူးတဲ့အတိုင်းတပြည့်တော်သာနာပြုပါပဲဖျားသာဓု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 ခေါ်တယ်ဒကာကြီးအကျိုးတော်ဆောင်လုပ်၍မိုးကောင်းကဒီသာနာပြုဖွဲ့တခုဖွဲ့စည်းပြီးတော့သာနာပြုပါဘုန်းကြီးမော်ပြန်ကြွဆရာရှိတယ်မော်ပြန်ပြန်ကြွလာရင်တခါကြီးတို့ရန်ကုန်တမျိုးလုံးဆရာသဲကိုသာနာပြုအဖွဲ့ဖွဲ့စည်းပြီးဖြစ်ပါစေဆရာတော်ဒီလိုပဲရှိခိုင်းတော့တပြေတော်နဲ့ခေါရကဓမ္မမိတ်ဆွေ၄ငါးဦးအဲသူအော်စင်ကားလေးနဲ့ပေါ့တပြေတော်တို့ရန်ကုန်တမျိုးလုံးဆိုတော့အကုန်လုံးပေါအောင်တိမ်တဆင်းယောဂီတွေကိုသွားဖိတ်ရဖိတ်ပြီးတော့တပြေတော်တို့တာမွေဥသိမ့်ပုံတို့ဥထွန်းချိန်တို့ဒါသဲယောဂီတွေပဲသူတို့တာမွေဓမ္မယုံမှာ၃ရက်တပြေတော်တို့အစီအဝေးလုပ်အခုမိုးကောင်းသာနာအတွက်အဲ့တော့မှဈေးဝယ်လောက်ပြီးတော့တပြည့်တော့အဖွဲစည်းလောက်ပြီးတော့ရာကုန်တမျိုးလုံးဆရာသဲကိုသာသာပြုစဖွဲ့ပြီးတော့တရားအထုတ်ကြတာပဲသာသာပြုတဲ့ခရီးတပြည့်တော့စတာပါပဲဗျာမိုးကောင်းမှာ1980နဲ့တခုနှစ်ကဆိုတော့အခုအနှစ်30ကျော်ပါပြီဒီတော့တပြည့်တော့အတွင်ရင်မှုဓ
ธรรมสิริยาอุเยมองอ่ะอกถะឧបตวยก็ดุติยาอกถะไอ้โหลตะเบิดรุบาลาปิゅลาราเว้ยเสียรพญาอีก็เลยตวะด้วยลงเตียฉิเมินาตวะด้วยลงสระหมอบีอ่ะเปียลาเตียฮ้อฮ้อบีฮ้อบีเปียนจ่อบารานอกตะเบิดลาจ่อฮ้อตวะด้วยลงเสียรจ่อรอเล็กโกဒီမှာသာသာပြုတ်သွားပါတယ်တရားဟောသွားပါတယ်ဝိညာဉ်တွေလည်းတရားအားထုတ်ကြပါတယ်တရားထိုင်တဲ့ယောဂီ3000လောက်ကတော့အမြဲရှိပါတယ်တရားပွဲမှာဆိုရင်ပြိတ္တက2000ကျော်3000လောက်ကအမြဲရှိတယ်ဗျာအဲ့ဒါတော့လျှောက်ဒီနေ့ဒီရက်ဒီအဖြစ်ဘလို့နေရာဒီမှာဟောလဲဒီတော့အခုဓမ္မယုံမဆောက်ရခင်မိုးကောင်းဖျားအရှိမုံမှာဟောတော့ကသူတို့ပွဲခံတဲ့အခါမှာပွဲကြည့်တဲ့အဆောင်အဲ့ဒါခေါပကကိုအဲ့ဒီအဆောင်လေးကိုတောက်ပြီးတော့အဲ့ဒီအဆောင်လေးမှာတွေ့တော့စသာနာပြုတ်တာပဲကိုကြည့်ဆောင်လေးပေါ့ဗျာအဲ့ဒီကနေမှအခုအဲ့ဒီဓမ္မယုံစသောက်တာပဲအဲ့တော့ဆရာတော်ဘုရားကြီးခန္ဓာဝင်ချက်သွားပါပြီတပည့်တော်ဓမ္မယုံစောက်တော့ပါသာခရီးမှာဘယ်လိုလဲတပည့်တော်ကိုစွန်ရှိတွေ့ပေါ့တပည့်တော်သရာတရားထက်တဲ့သာသာနဲ့သာနာဝေဝိစာတွေနဲ့ဆောက်ရခဲ့ပါတယ်တပည့်တော်ပဲသာနာပြုအဖွဲ့ချုပ်ပါလဲအတွေ့အမှုပါရာဟုတ်တပည့်လုံးဆရာပဲခုသာနာပြုအဖွဲ့မှာလဲအတွေ့အမှုပါတပည့်တော်ရေအိုးနှလုံးကိုရွေးထားပါတယ်ဆရာတော်ဘုရားကြီးကရုံးကိုတယ်လီဖုန်းဆက်တယ်ညနေ၄နာရီလောက်ရုံးဆင်းရင်ဖုန်းရှိလာခဲ့ပြီပြီတပြည့်တော့အိမ်မပြန်တော့တခါရင်းနေပေါ့ငါရောက်တခါသွားတာသာသာကိစ္စတွေဆရာတော်ဘုရားအမိတ်ရှိတာတွေအကုန်နားထောင်လောက်ဆရာရှိတာတွေအကုန်ဆရာတော်အမိတ်ရှိတဲ့အတိုင်းဆောင်ရွက်ဖို့နားထောင်ဆရာတော်ကညဆက်တိုင်းတစ်ချက်တည်းလောက်ကြတော့အဲ့ဒါပြန်ကျင်သလားတခါကြီးတို့ဆရာတော်ပြန်ဆိုပြပဲဘုရားမပြန်နဲ့ဆိုမပြန်ဘူးဘုရားငါမနဲ့အာယုံပြီးမှပြန်မှာပါဘုရားပြီးရောမနဲ့အာယုံပြီးမှပြန်တခါလေးပြန်ကျင်ရင်ပြန်ဟာเสียรอบเปลี่ยนสู่เปลี่ยนไปเพียงแท้ไหนตะเฉ็ดตีหลอกจีฮะล่ะก้าบ่เตะก้าบ่เนี่ยดกายีเตะเสียรอบเนี่ยเสยเลยผมไอ้นี่เสยเลยกูย่อดกายีไอ้นี่เสยมีไม่เปลี่ยนสิเลยเนาะตะล้านลงตั๋วๆเออโหดกายีอ่ะเสยเลยตั๋วเลยก้าบ่อ่ะแท้ชอบเปลี่ยนล่ะตะเฉ็ดตีหลอกยาแกยอกยาแกยอกดอกโกรองเนี่ยก้าตึงดอกโกรองเนี่ยตึงมาแล้วก้าบ่ายရှင်เนี่ยอาแกเนี่ย2รอบไปสิก้าบ่ายရှင်อ่ะเสยไปတော့ตัวแล้วตัวอีเปลี่ยนอาแกก็แล้วอาแกอีเปลี่ยนพอซะตัวอ่อไล่ไปล่ะบ่เลยดิเปียหลุดแล้วชะแกดิล้ํามาเปียออกแท้ကိုယ်တော်တော့ဖွဲ့ကားတော့ဆက်ထုတ်ထားတယ်ကိုတော်တော့ဖွဲ့ဒကာကြီးဖွဲ့ကိုတော်တက်ကားသွဲတော့ကိုတော်တွေလည်းကားလည်းသွဲရောဝုန်းဆိုပြီးတော့ရှပ်ပြီးကျိုးသွားကားရှပ်ပြီးကျိုးသွားအေးဒီဆေးလိတ်မိမငိမ့်အောင်တောက်ဆိုတာအဲ့ဒါပဲဒီတော့မှအထိတ်ပဲပေါ်တယ်ဟာဥစ္စာရောသာဥသာထူကြီးတဲ့ဆရာတော်ကြီးဆေးလိတ်တော်ပဲအဲ့ဟုတ်တယ်ဆရာတော်ကြီးဥစ္စာရောဦးလားတခါကြီးဟောကားပါရှင်ဆုံးသွားရှာပြီဒီတော့ဒီလေကားရောက်ကနေရောညပဲဟုတ်တယ်လောကဥမောက်လေးဟာဥသာထွေရဲ့ဥသာထွေလည်းပဲကြီးလာပြီအိုးလာပြီပါဏသမိုင်းလေးတစ်ခုလောက်တော့ရေးခဲ့သားမှာဆိုတော့အဲ့ဒီမိုးကောက်ပါသာဘယ်လိုစပေါ်တယ်ဆိုတော့သမိုင်းမှာတားလေးတစ်ခုတပြေတော့ရေးပြီးပေးထားတယ်လက်ခုကျန်ရုံနဲ့ပတ်သက်တဲ့ပုံတော်တွေစံတော်တွေပါရှိသေးတယ်လားကျန်ရုံပုံတော်တွေကအများကြီးပဲဖြစ်နေချက်နှိမ့်ဆက်လို့တပြေတော့သတိမထားမိဘူးဗျချက်ကလည်းဥတဲ့ဗျလည်းဥတော့တချို့ပုံတော်တွေကပြစ်တဲ့ဗျတော့ပဲပုံတော်တွေရှိပါတယ်ဒါဆဲဆရာတော်ကြီးရတ်တော်ရတဲ့အကြောင်းလည်းပြောပြလိုက်ပြီဒီရတ်တော်ကဆရာတော်ကြီးမန္တလေးတရားပွဲကြွတယ်မန္တလေးကဒီနေ့ပြန်ရောက်မယ်ဆိုတော့မိထားဘူးတိုင်းမှာတပည့်တော်ဆင်းကြတာတပည့်တော်စိတ်ထဲမှာရတ်တော်အစ်စ်လူချင်းတော့ရတ်တော်အစ်စ်တခုတော့ဝဲတယ်ဝဲပြီးတော့အိမ်မှာပဲဆရာတော်ကြီးပုံတော်ကိုရှောက်တယ်ဒီရတ်တော်အစ်စ်ကိုတပည့်တော်ဆရာတော်ပြောက်လှူပြစီဖျားဆရာတော်လက်ခံတော်မူပါဖျားတရားတော်ရတ်တော်အဟောင်းကိုတပည့်တော်စွန့်တော်မူပါဖျားအဲ့လိုပဲဒီပါရှောက်အိမ်မှာရှောက်ပြီးတော့မိသားဗုဒ္ဓကိုတွားကြိုတယ်မိသားဝင်လာမိသားဝင်လာတော့တခါတည်းဗရဲဘောက်ကတပြေတော့လှပ်ပြီးကတ်လိုက်တာဇာတော်ကြီးဖျားဒီရတ်တော်အစ်စ်တပြေတော့လှူပါတယ်ဖျားဒီကတော့ဘာမှမရှောက်ဘူးအေးအေးတခါဘိုးဘိုးရှောက်ဖို့စီဦးမြင့်သိန်းကနေဆုံးကတ်တယ်သူ့အိမ်ပဲ့သွားတယ်ဒါနဲ့ဇာတော်ဖျားနေဆုံးကတ်အားလုံးပြီးအခဲတို့နဲ့တွေ့ပါစားပြီးပြန်ကြွမယ်သိန်းကဒီရည်ဒါလိုက်ဦးမြင့်သိန်းအရင်အောက်ဆဲလာဥဏ္ဏဒီကဇာတော်ကြီးရဲ့အဘတော်မျိုးပဲဥဏ္ဏဒီကဘုန်းကြီးရတ်တော်ဖွဲ့ပါလေရတ်တော်အဟောင်းရတ်တော်ဟောင်းဒါတကားလှူထားတာအစ်စ်ဟာမာစီရိကားရဲပါဖျားတွားယူကြီးယူလာပြီရော့တကားပြေခဲဆရာတော်ကြီးဒီခုံရုံးကတ်တမာပဲနည်းနည်းပြောပါပါခုံရုံးတဲ့တာကကြက်ကလားဆရာတော်ကဆရာတော်ကြီးကတရားဟောတဲ့အခါမှာဗျို့တို့ဗျာတို့လူစကလုံးတွေသုံးပြီးတော့လော့ဂိတ်လူသားတွေသုံးတဲ့စကလုံးတွေသုံးပြီးတော့ဟောတဲ့အကြောင်းနောက်ပြီးတော့တေဝိသပတ္တဆိုတဲ့စိုက်ပုတ်ကြီးနဲ့ဟောတယ်ဆိုတဲ့အကြောင်းအဲ့ဒါဒီဆွဲချက်တင်နေခုံယုံမှာဖာကုဆရာတော်ကအောက်ပေါ်မှာပြီခုံယုံအုပ်တာတန်လေတော်ကဆရာတော်ကလည်းအဖွဲ့ဝင်အဲ့ဒီတော့ဓမ္မစရိယဦးအေးမောင်နဲ့ဦးစိန်ကိုကတန်လေတော်ကဆရာတော်ရှိကိုပြေးတယ်တဲဆရာတော်ကြီးကိုပရိယန္တ
မေးရင်ဆရာတော်ကြီးကပရိယတ်မှာ6ကြားတော့မဖြေတတ်ပါဆိုတော့တန်လျတော့ဆရာတော်ကြီးကသွားပြီးလျှောက်တယ်ဘယ်လိုဖြေရမလဲဘယ်လိုလုပ်ရမလဲအရှင်ဘုရားမေးရင်ဘာမေးမှလဲဒီလိုပေါ့တန်လျဆရာတော်ကဘယ်လိုပေးဘယ်လိုဖြေပေါ့လေသင်ပေးလိုက်တာပေါ့ဆရာတော်ဝေးမောင်တဲ့ဥစိန်ခေါ်ကသဲဆရာတော်ရှိပေါ်ပြီးသွားကြမေးရင်ဘယ်လိုဖြေဘယ်လိုဖြေဒါကိုသူဆရာတော်ကိုသင်ပေးမယ်ပေါ့ဘာဆိုပရိယတ်လည်းဟာကိုအဲဒါဆရာတော်ကသူတို့နှစ်ယောက်လာတာကိုသိနေရနေမြင်လိုက်ရသိနေမှလည်းယဟန်ကရှိနေတယ်မြင်လိုက်တော့သွားဟိုတကားကြီးတဲ့ရက်ကိုကြောင်းသင်ကားအနေစောင့်နေလို့ပြောလိုက်ရန်ခံပြီးဦးစင်ကြွားလာတယ်။နောက်ဆရာတော်ကြွားသွားတယ်။ခရီးရောက်မဆိုင်ပဲ။သူတို့ဘာမှမလျှောက်ခင်ပဲ။ဆရာတော်ကဒကာကြီးတို့ဘာမှပိုးမနေနဲ့တဲ့။သူ့ဟာသူပြီးသွားလိုက်ပဲတဲ့။ပြန်တော့တဲ့။ဆရာတော်သူတို့လည်းမလျှောက်တော့ဘူး။အဲ့ဒါတော့ကာကာရှိဦးဝေးမောင်ရှိတဲ့တစိကြ။ဘုရားပတ္တယဟန္တာဆိုတဲ့ဆိုင်းဘုတ်ကိုကြတော့ဘဒူရရဆွဲတာလေ။တရားဝေကျင်ပါတယ်ဘဒူရရဆွဲတာ။သူ့လိုလျှောက်ပြီးသွားတယ်ဆိုတာကဘာမှမကြဘူး။ဘုချုပ်ကြီးနေဝဲကအဘမပြီးအထက်ဘမပြီးခုံယုံတွေဖြတ်သိမ့်လိုက်သည်ကျင်ကြာချက်ထွက်တာဖြတ်သိမ့်လိုက်သည်ဆိုအလိုလိုပြီးတော့နှုတ်မဲနောက်ခုံယုံပြန်ဖွဲ့တာပါတာတော့ဒါတော့တည်တည်ပဲဆရာတော်ခေါ်တယ်တရားသည်တရားစီတရားမှဖြစ်တဲ့တွေ့ဆရာတော်ကြီးဆက်လက်ဟောပါခေါ်နိုင်ပါတယ်ဆိုပြီးဆုံးဖြတ်ချက်ထွက်တာပြန်ဟောတယ်ဘာရဲ့ဒီသမီးလေးတရားရှင်ဝေးတဲ့အခါမှာတွေ့ကြုံရတဲ့ဆရာတော်နဲ့ပတ်သက်တဲ့တွေ့ကြုံကြီးနည်းနည်းပြောပါပါတပြေတော့မှာအဲ့ဒီချိန်မှာသာသမီးကသမီးကြီးပဲ6ယောက်ပဲရှိတယ်သာအကြလေးမထုံကားဆရာတော်ဖျားရဲ့တရားကိုလည်းတပည့်တော်တို့အမေဖျားတော်တော်လေးအာထုတ်နေကြတယ်။ဆရာစိတ်ထဲမှာတောက်ကြလေးများပါလာရင်တဲကောင်းပါပဲ။ဆရာတော်ဖျားကြီးကဲသို့ယဟပါကိုသွင်းပြီးတော့ဆရာတော်ဖျားကြီးလိုပဲခொနကတရားတော်များကြည်ကြံအာထုတ်ပြီးတော့ဒီသားယဟလေးရဲ့တရားများတို့နာကြသွားရင်တဲကောင်းပါပဲဆိုတော့ဆန္ဒတော်တော်လေးပြင်ခဲ့တယ်။လက်မဲ့သမီးတွေပဲရှိတယ်။ရှိတော့ဆရာတော်ကြီးတရားအာထုတ်ရင်အာထုတ်ရင်းနဲ့စိတ်ကလေးတွေဘယ်လိုဖြစ်လာလဲဆိုတော့အိုးသမီးတွေလဲဖះရှင်တော်ပြကြီးလက်တက်တုံကအမျိုးသမီးတွေပဲယဟန္တာထေရီတွေရှိကြတယ်အဓိကကတော့စိတ်တဝိသုဒ္ဓိဖြစ်ဖို့သားအဓိကပဲမိမယောက်ျားရယ်လို့ဒါအဓိကမဟုတ်ပါဘူးအဲ့တော့စိတ်တဝိသုဒ္ဓိဖြစ်အောင်ငါသမီးလေးတွေရှိတယ်ဒီသမီးလေးတွေစိတ်တဝိသုဒ္ဓိဖြစ်အောင်တို့ဆရာတော်ကြီးရှိမှတရားအထုတ်ခိုင်းမယ်သီလရှင်လေးတွေဝတ်ပေးမယ်ဆိုတော့ဒီစိတ်ကလေးတွေပေါ်တယ်ပေါ်တော့သမီးအကြီးဆုံးသူက၈တန်းမှာအခုအသက်50ကျော်ပါပြီအဲ့ဒီသမီးအကြီးဆုံးကိုမေးတယ်သမီးသီလရှင်လေးဝတ်ပြီးဆရာတော်ကြီးကြောက်မှာတရားဒိဋ္ဌံဝင်မလားဟာသူကလည်းလိုလိုကိုပဲသပင်းကလည်းကောင်းလိုက်တာသူတို့ခေတ္တကသပင်းကရှည်ရှည်ပဲထားကြပါတယ်အခုလိုသပင်းတူတူထားတဲ့ခေပုပ်ပါသူဒီသပင်းလေးကိုခေါင်းထုတ်ရဲရဲတာကိုတပြည့်တော့စိတ်ထဲမှာချီးကျုလို့မကုန်ဘူးအောင်ပလိလွန်လိုက်တာသူလုံးဝဆရာဟိုသမီးသီလရှင်ဝတ်ပဲဝတ်ပဲဆရာအဲ့ဒီသမီးလေးနဲ့နောက်အခုဒီမှာလက်ရှိဒုတိယသမီးမျက်စိမမြင်ရှားပါဘူးမျက်ပြသမီးတယောက်ရှိပါတယ်အဲ့ဒီသမီးရဲ့အငယ်တယောက်ကသမီးသုံးယောက်ပဲမှာသီလရှင်ဝတ်ပြီးတော့တရားအထုတ်ကြတယ်အဲ့ဒီသမီးအကြီးကစပြီးတော့တရားအထုတ်တဲ့နေ့မှာတခါမှတရားဆိုတာသူမသိဘူးနော်အားလည်းမထုတ်ဘူးပါဘူးတဲဆရာတော်ဖျားကြီးကြွလာရင်တော့မိသားစုသွားဖူးကြတယ်ဘယ်လိုတရားအထုတ်တဲ့ပိုင်းကြတော့သူတို့အိမ်ပြန်ကြတာပဲအဖေနဲ့မိသားတရားအထုတ်ပြီးကြိုင်းခဲ့တာပေါ့အဲ့ဒီသီလရှင်လေးက၃နာရီစခန်းစထိုင်တော့တာပဲ။ဟုတ်က၃နာရီဒိတ်တာစခန်းပြင်မယ်။ဆိုတော့ဒီပြေတော်တဲ့ဒကာကြီးနဲ့ဓမ္မကြီးကသဘေးသီလရှင်ဆရာတော်ကြီးစခန်းက၃နာရီစခန်းပဲ။သို့တော့၉နာရီလောက်အဋ္ဌိဋ္ဌယူ။တနာရီနိုင်ရင်တနာရီပဲအဋ္ဌိဋ္ဌယူ။သဘေးတစ်ခါမှတရားမထိုင်ဘူးဘူး။နော်။အဲဒီတော့၃နာရီအဋ္ဌိဋ္ဌယူပြီးတော့အဋ္ဌိဋ္ဌမပြည့်ရင်မကောင်းဘူး။အဲဒီတော့တနာရီအဋ္ဌိဋ္ဌတနာရီကသရာတက်ရဲ့ဆက်အာထုတ်တဆက်လက်ဆိုတော့ပြစ်စားမရှိပါဘူး။ဆရာလေး၃နာရီပဲထိုင်။ဆိုတော့သူပေါက်တာကြီးပဲအဋ္ဌိဋ္ဌထိုင်အဲ့ဒီသမီးဟာထိုင်လိုက်တာတခါမှတရားဆိုတာကိုနားမလဲတဲ့ခလေးအာနာပါနရှူတာကလည်းတပြည့်တော်နဲ့တခြားစီပဲသူကပါရမီရှင်ကိုရှူလိုက်တာလေအရှူလေးကလည်းကောက်လိုက်တာမှန်လိုက်တာတပြည့်တော်တို့ရက်ကြကြအချိုးကြကြတခါတိုင်းရှူသွားတာတိတ်ပေါ်တာပဲတပြည့်တော်တို့သုံးနိုင်စကားပြည့်တော့တပြည့်တော်တို့တရားဖြုတ်ပြီသူမဖြုတ်ဘူးကြောက်တိုင်ကြောက်ခဲလေးလို့ပဲတခါတည်းမမကြီးထိုင်နေတာအနာပါနာလျှုံးနေတာပဲဟာဒီသမီးတော်တော်တော်ထူးတယ်သမီးပဲဘေးကဆရာတော်တွေကလာပြီးတရားပေးသူလည်းရှုံးနေတော့နောက်ထပ်တဏှာကြီးလောက်ကြတော့သူတဖြည်းဖြည်းတဖြည်းဖြည်းရိုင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 ်းပြီးတော့နောက်ဖက်ပဲလဲလာသွားတော့သူတို့ခေါင်းလေးချပြီးတော့အဲ့တော့မှသူဝေတာချုပ်သွားတာပါဝေတာချုပ်သွားတော့တရားပြတဲ့ဆရာတော်တစ်ပါးကသီလရှင်လေးဘယ်လိုပြတရားကိုတွေ့တယ်လဲဆိုတော့သူကအာသုဘကမ္မထံရှုနေတဲ့ကလေးကို
ตัวอาตุบากรรมฐานซะบิเปาะรอดาบิตะเปาะรอโลบ่จ้าผู้เอริเฉิงมาเตยเสียรอพญาจีก็อาตุบากรรมฐานบ่ไปได้กูเวนากรรมฐานมั้ยตะเปาะรอเวนากรรมฐานเนี่ยไปตั้วนี่ดาบินังกรรมฐานมั้ยอาตุบากรรมฐานบ่ไปอะนี่ตะมีอาตุบากรรมฐานยะบิเนี่ยนอกไปมาเสียรออีอาตุบากรรมฐานซะรอดาตะมีซะซ้องนี่ตะมีอะกูก้าเสร็จตะเนี่ยแท้มาโอ้ก้องเซเนี่ยคนเนเนี่ยหลอกมาเอริมาซะดาบิโอ้ว่า 60 ตุ๊กหยอดถ่าก็ตุ๊กเมียนาตุ๊กหยอดดอกไปตุ๊กตุ๊กเมียนาตุ๊กหยอดเนี่ยเปียตัวนี่ดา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 เ
ပထွေရသူပါပထွေတေသောအဘောဝါရောတခါဒါကြီးလေးပါအသူပါဟိုဒါကြီးလေးပါအမြင်တတ်ပေါက်သွားပြီတခါကြီးသူကအမြင်တတ်နဲ့သွားတာတခါကြီးလေးပါအမြင်တတ်ပေါက်သွားပြီဒီသီလရှင်လေးသူသွားမဲ့ဘိဗံလည်းသူသိနေပြီအဲ့တော့အရိယာလေးကိုမွေးထားတာတခါကြီးတို့တကမကြီးတို့အမတန်ပြပါတယ်ဒါအရိယာလက်ဖန်ကခွဲစီပြီအိမ်ပြန်တော့မယ်စကြရက်ကိုဗျဆရာတော်ကြီးဖျား
တဖန်ကတပြေတော်လည်းခွင့်စီပြီဒီသီလရှင်လေးလည်းကြောက်ပြန်တက်ရတော့ပဲအဲဒါသီလရှင်လေးလည်းဒီနေ့ပဲလူဝတ်လဲပဲဖေဟာလက်ဖန်ကတပြေတော်တို့မိသားစုပြန်တော့မယ်ဖေဟာရှောက်ပြီသူကတပြေတော်တို့ရှေ့တက်ပြီးတော့ဆရာတော်ကြီးရှေ့အနာကိုရောက်အောင်သွားကြီးတပြေတော်လူဝတ်မလဲတော့ဘူးဖေဟာသူကအဲ့လိုရှောက်ရှောက်တော့ဒကမကြီးကမျက်ရည်ကျပြီဒီတော့ဆရာတော်ကြီးကကဲတပြေသီလရှင်ကလူဝတ်မလဲတော့ဘူးတဲ့ဒကာကြီးနဲ့ဒကမကြီးဘာရှောက်လဲတဲ့ပြောတယ်ဆရာတော်ကလည်းဆရာတော်သမာဓိကြီးနဲ့ဆိုတော့ကိုယ်ကလည်းမလျှောက်တာဘူးတက္ကမကြီးကတော့မျက်ရည်ကျနေပြီ။ဘာလို့သူသူပြီးမထွက်တော်ဘူးဆိုတာဟုတ်။နောက်တော့တပည့်တော်ကတခါတည်းလျှောက်လိုက်တယ်။ဆရာတော်ဒီသမီးလေးကသုပ္ပါရမီနဲ့သူ့လာတာတရားထိုင်တာကတပည့်တော်နဲ့တက္ကမကြီးကရှေ့ကရောက်ပါတယ်။နှုတ်ပဲပဲတရားလမ်းကြောင်းကိုရှေ့ရောက်နေတာသူကကြော်တက်သွားပြီတပည့်တော်တို့ရဲ့သုပ္ပါရမီရောက်ကြော်တက်သွားပြီ။အဲဒါဒီသမီးရဲ့ပါရမီကိုတပည့်တော်မတားလို့တော့ပါဗျာ။သူလျှောက်တဲ့တိုင်ပဲတပည့်တော်ပါရု၃ချိန်ခေါ်၍ဆရာတော်ကြီးကြောက်မှာထားခဲ့ပြီဖေဟာကဲပါရုခေါ်မေးဆိုပြီးပါရုခေါ်ပြီးတော့ထားခဲ့တယ်အဲ့ဒီသီလရှင်လေးအဲ့ဒါအာထုတ်တော်တာပေါ့သူကခုနကအတုဘနဲ့လာတဲ့ကလေးကိုအတုဘကအမတန်အမြင်ဆန်တော့ကလေးကို73တိကိုအတုဘကိုကစားစရာလို့ဟိုးသူတို့ဘာယောဂီဖိုးကြီးတွေဘာကြီးဘာမှမပြောနဲ့နော်ဘာရောအတုဘကပ္ပတန်တင်ပြီးရှုပ်ပြီးမိရှုပ်ပလိုက်ပဲအဲ့လိုပြောတာအဲ့ဒီလောက်အပြင်းတန်းတာတမာရီကလည်းကောက်ရတာဒါသူပါရမီပါဗျာသီလရှင်ကဟိုနောက်မှာရေကန်မှာပတ်ဆော့ခြင်းနဲ့အကြောင်းကိုပြောပါလားဆရာတော်ပဲမှာကြာကန်ဆိုတာရှိတယ်ကန်ကြီးပေါ့ကြာပန်းနေတယ်ပေါ့ဆရာတော်ပညာထုတ်ထားတယ်ကြာကန်ကိုဘလို့မှမသွားရအဲ့လိုပညာထုတ်တာဒီတော့တော့ဆန်နေတနေ့ဝင်ဆိုသီလရှင်အောင်မှာရှိနေတာဆန်နေဆိုသွားပြီရောင်းကနေဝင်ဆင်းတာတဲ့ခါနဲ့တန်သွားတာပဲဆန်နေတနေ့ဝင်ညအိတ်တရားထိုင်တရင်လာနေပြန်ဆော်ကြီးပြန်ရုံတက်ဖုံရောက်တော့သီလရှင်ကြီးတွေကဒကာကြီးနဲ့တမွားကြီးမန္တရထေရီမင်းရကြာကန်သွားတယ်သူတော့ဝိုက်တန်ကြတယ်ကြာကန်ကဆရာတော်ကြီးကပြင်းညတ်ထားတယ်ဘလို့မမသွားရဘူးဒီကြာကန်ကိုအဲ့ဒါသူသွားတယ်ဆိုတော့ဟာဒါဖြင့်မေးကြည့်ဦးမယ်တပည့်တော်ဆိုပြီးတော့တပည့်သီလရှင်မင်းရကြာကန်သွားတယ်ဆိုဘာဖြစ်လို့သွားတယ်ဆရာတော်ကြီးကကြာကန်ဘလူးမမသွားဘူးသူပြင်ကြထားတာသမီးဘာဖြစ်လို့သွားတယ်သမီးကဆရာတော်ကြီးလျှောက်ပြီးမှသွားတာတဲ့ဟာဆရာတော်ကြီးလျှောက်ပြီးမှသွားတယ်ကပြောပါဦးဘယ်လိုလျှောက်လဲသမီးကသိကြကသွားကြတာတဲ့အဲ့တော့ဆရာတော်ကြီးတပည့်ကမရေကသွားလျှောက်တယ်တဲ့ဆရာတော်ကြီးဖျားတပည့်တို့ကြာကန်သွားကြတယ်ဖျားဆရာတော်ကြီးကအိစိတ်ကိုရင်လေးရှိသေးတယ်အိစိတ်ကကိုရင်လေးကိုရင်သွားလှေသွားခန်းကြီးလိုက်ပို့လိုက်ကြာကန်ဆိုတော့ကိုရင်လေးကစီနဲ့လိုက်ပို့ပါကိုရင်လေးနဲ့သီလရှင်လေးကြာကန်သွားကြဖုံကြီးကလေကားပြီးပို့ခိုင်းလိုက်တာဆရာတော်ကတော့တပည့်တော်ကဒီလိုမသိပါဘူးဗျာသီလရှင်ကြီးတွေကတပည့်တော်တို့ဝိုက်တိုက်တယ်ဗျာဆရာတော်ကကြာကန်မသွားဘူးလို့ပြင်းပြထုတ်ထားတာဒီသီလရှင်ပြည်မင်းကကြာကန်သွားတယ်ကြာပန်းနေလဲခူးလာတယ်ဆရာအဲ့ဒါဆရာတော်ဖျားကိုလာလျှောက်တာပါဗျာသီလရှင်တွေမေးတော့ဆရာတော်ဖျားကြီးခွင့်ပြုချက်ရတော့သွားတာဆရာတော်ကြီးသွားလျှောက်တော့ဆရာတော်ကြီးကကိုရဲကိုလိုက်ပို့ခိုင်းတယ်အဲ့ဒါပြည့်အဖေကြီးဟုတ်မဟုတ်သွားလျှောက်ပဲဆိုလာလျှောက်တာပါဗျာဟုတ်တယ်တကားကြီးတဲ့သွားကြမှာပေါ့တဲ့သူတို့ကစားခဲ့တယ်ဗုဒ္ဓလောကံတဲ့ဒီတော့သူသွားကြမှာပေါ့အဲ့လိုလဲဆရာတော်ကပြောဖူးတယ်ဖေ။အဲ့လိုနေလာတာဆရာတော်ကသွားလေရတခါတည်းဒီပီလက်ရှိသေးပါသွားဘဝပြည့်တပြည့်လုံးခေါ်သွားတာရောက်တဲ့ဒေသပါဒီမှာကြီးစံ73တပီလေးကြောင်းနေတယ်ကိုเจ้าကထွက်ပြီးဘုန်းကြီးတရားအထုတ်နေတာအတုဝကပ္ပထံအဲ့ဒါကိုမထွက်တော့ဘူးအဖေနဲ့ဘေးကသာဓုခေါ်ပြီးထားခဲ့ပြီအဲ့ဒီအငယ်သီလရှင်သာသနာကဒီသမီးပြုသွားတာပဲဖေ။သီလရှင်သာသနာသူ့အကြောက်ခံ၍ဟာဆရာတော်ကြီးပြလိုက်သီလရှင်လေးတွေလေးငါးပါးပါလာ။မတ်တိတ်သားဆရာလေးတော်တပ္ပဒိန်နာနောက်ကြတယ်။သမီးအရင်ကြပြီးတော့သီလရှင်လေးတွေပေါ်လာကြတယ်။သီလရှင်အငယ်သာသနာ။သမီးကစရအကြောက်ခံ။အဲ့တော့ဆရာလေးတော်တပ္ပဒိန်နာအိုးရဲ့လူဝင်တဲ့သမီးလေးမန္တရထေရီသမီးဘွယ်ကမန္တရထေရီမန္တရထေရီတို့ဘွယ်သမီးသီလရှင်ဝှချင်းတယ်သီလရှင်ဝှချင်းတယ်တခါအတက်ပူစားနေတာပဲအဖေနဲ့အမေကိုပြောအဖေနဲ့အမေခွင့်ပြုရင်ဦးလုပ်ပေးမယ်အဖေကတော့ခွင့်ပြုတယ်အမေကခွင့်မပြုချင်ဘူးဘာဆိုအဖေကနောက်အိမ်တောင်ကိုအမေကခွင့်ပြုချင်ကြောက်ဆရာမလေးဆရာအောင်ပြီးပြီအဲ့တော့နောက်ဆုံးကြတော့သူ့ဖေကဥခင်တဲရောက်ပြီပဲတဲရောက်ဆုံးတဲယူကရောက်ပြီပါပဲနောက်ပဲအဖေအရင်နဲ့ပဲနေရတော့ဥခင်အေးဆရာလေးဆန္ဒကိုမပယ်ပါနဲ့သူလှုပ်ချင်ရပြုတ်ချင်ရပြုတ်ပေးလိုက်ပါကဲဥသန်ထုံပဲတာဝေယူ၍ပြုတ်ပေးလိုက်ပါတော့ဥသန်ထုံအလိုက်ပြီဆိုတော့ညတွင်ချင်းဝင်းသာအားရပဲ
Now did it there, my body, that's your woman. Yarn your whistle choke, what's your dear mama? Said the lone, did all almost thou jolly, and as only movie. Almost all of our boys. See that, take my yard. If that don't love our little pipe beater, I did see our little whistle wood. Yarn your be choked up. Show beater, now did it there, my bobby. The lashing would be like. Eddie Sialiga, Madame Tina, Patama Uzo, Daytama, and I got me my side water away. Sierra Uzi Narun. Divido of Amecha, Dia Javi, Pilashi de Dorama Tina, Diaru Diambia Javi, Soro, Eddie Chema, Mana that he got, the woodland war, Koronga, Pilashi, one and naked Messero, Mero Yiga, Ye Chalo. A good Lumu Lemme, Soro, time Mero Ye Javian. Malaysia movie. The one they were the car, the Yona, Sadi Chose in it. You will lemon, the Miolita, the car and Yaja. The Milu will Lero, Shalbiani Mepo. That Uva shall be later. The Viro shall be. The Viro are Nenema, Luelera, Majinabu. And Uva like Kalisi Masul. Duajani shall later. Kaling ever did a pia. Sali let the Masa Upia. Duajani, Nijanero, the Viro Pure Pia, two Piaro Mashapupia. Sero, Seroya. Tidak sih, nanchan dah orang thalai par. Tuh wujud tu sabar sih. Tidak mian, nampak tak? Jadi dorang mari naru ne dekat gunam eh. Siapa ikurai? Tidak sih, sebab yang itu semua mana dah teri nampati. Nasi lina naib je dekat. Dapat mauzon dekat. Eh, nampak wujud sesama. Di ni ni, kau naik lap, bayar ni, kasih ni, tidak sih jadi, tahu tak? Di tidak sih ni lapu. Mana dah teri kah? Pilih gua pilih dia, wujud apa pilih dia. Tamayu Matia Tain, a jolly tepido, therefore, Sarah Ego Shoto, Sarah Ya, the Kaina, and why she Piampolai, Jokleo, Pupi, Pila, Sarah Era Lapo, eh? Do you know, two jumps and tar up? But no one out, look at us. The watch over. Near when the champion the Yarao. Thank you, never met. Shit Dama Gorune on it. No, Sarama Gorune on it. Salad Jetta to come up too. Not a mere. The mere salad come up, Jebala. Tapi saja saya malu buat. Jauh masih ada lagi dia kau ni kau jauh tu api. Eri lah tu mari kau mari. Dah logi. Di logo dia tu mari ya. Amat dah. Jago jiwa. Kau ni dah ibu awal. Tuh ludua lu siapa yang kau ni? Ludua ni aku jauh ni pelar. Tuh dia ni babi piar. Piao piao jin ni jalar. Serah tua. Piao piao cuci cuci. Mama piar. Nama siapa siapa. Tangwei ga ya lahir. เฟยงโอ้ไล่ละเกเฟยี่ซองนี่แหละอเฟยี่ซอเรซะกะลงว่าเสียเราอําดาเปียวเกเฟยี่ซองนี่เว้ยถ้าเป็ดขึ้นพอทีนี้เราก็เราเวเลมากาตวีตีละชิวุจุซาตางเวกาเลยะเมเสียเราเพียยะเมนดอมูโลเปียวนี่แหละถ้าได้เลเปลี่ยนยอมเมตะทีจะตั่วตาพี่นึกไปเมเผลอตางเวกามิวเลยพระสายียะเดตางเวกามิวสู้เยงาตวีซีนลาลาจีดาทีนี้เราก็กูตวยละเนาะกูเสียเราเพียยี่เดกูไม่ชอบเยวกู ไม่ชอบเยอะตีรอรู้ว่าโหรงว่าเชี่ยเดือดเดาหมอบไทยเว้ยไม่ใช่เยอะเสียเราอีตัวมาดิโอไม่ได้เจ้าเด็กข้าล้านล้านไปดีเลยไอ้เหรอเสียเลยโดนรบดีนะลากาบีมันใส่ตัวบีโซเรตเรนี่ยาร์โอ้เฮ้ตัวบีเจ้าเสียเลยตัวบีไหมเสียเราอีตัวมันไม่เยอะดิเสียเลยโดนรบดีนะกูพิวไปเรื่อยเสียเลยโอ้กูตัวบีรู้เพี้ยนะกูตัวบีเสียเลยโอ้มันได้ได้ทีรีเย่หน้ากากกูตัวมีไหมตัวเปลี่ยนเลยไหมโซบีรู้ไอ้เจ้าหนุ่มนี่ดีกว่าเสียเราอีอ
Kurang masih leh, tuar, macam nari, kongsi yang macam, terang macam tuar, siapa yang kau tu lagi? Tidak tidak, no memang, tengah mai ni wang wang leh deh lo, kurang dah terang macam ni, dia apa, siapa ni, apa yang kau itu yang lari, nampak apa tu jawab so, so bila pihal lah, siapa ni, mana orang tua, ada ni apa, ni ke dia tak boleh, siapa tengah hari tengah mai, apa yang tu jawab, siapa jawab. Agung dah sahutnya, ni ni apa? Ada siapa awak hari amoi sih deh surau? Di jenno, di bila? Ada jauh ada selar eh? Nampi mana? Curi yang ada kapi di bila natal? Siapa ini belum sahut mana? Di jenno, tempat ini nar malam asia. Yang apa dia masih jenno le? Yang naya tempat ini karari pe sejauh barat dia. Nampi mana? Siapa ada terong sahra? Cua dongga, aluli ma, tang moga lencar eh? Hao tua bi ayong piu mi ba de piya. Alu le piya tau po ma piya tua po bi tau po a leng jia la ro. Siya li tiling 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 jia la. Ha!
ชาลีเลยจ้าล่ะซอมันน่ะดาเฉยๆโตก็นอกก็ไล่ซวยกันแล้วซวยลงไปยาတော့ตะบัวดิตริกขอกูจ้าล่ะตองเฉยยောက်တော့เตียแทนป่ะอารมณ์ละชูเนี่ยกูมองมองรู้ว่ารู้ว่าตั้วพี่တော့ชาลีเบ็ดที่ตั้วแล้วป่ะเลยบ้าผีบ้าผีบ้าผีเอ้อตั้วเส้นเย็นไปกว่านี่เบ็ดรู้เส้นเย็นไปโหรงก็တော့ไม่ตีบ่ผีอ่ะกูတော့ตีบ่ผีอ่ะตะบี้တော့ไอ้ชื่อเมษาผิดเกเรผีอ่ะตะบี้တော့นอกดอกก็ตะบี้တော့โกไดตันเลี้ยงเนี่ยเสก
ตั้งแต่ที่อาทิตย์เราได้อยู่กันเลยเอรีน้องดอกอ่ะกูลูเล่ดออกมานับลูอีเช่นนี่เลยพี่อาตุกันช้าเลยท่าทีเราเอาจากตัวละแต่ทีเราที่อาทิตย์แล้วเอ้ยพ่อเป็นนิวัตตาเป็นยังเจ้าเราเอร่าสมัยเจ้าลูกสกาวสาเลยท่าพ่อเป็นนิวัตตาเป็นยังโซรากาเวรีฮอสาวมโหผู้เนี่ยที่เราได้เช่าเปลี่ยนเนี่ยน้องกงว่าหน้าเปลี่ยนท่าเลยลามีเลยไหมเนี่ยยังกงว่า เซ็งบีเปลี่ยนเด็กกว่ายี่ดีเลยลามีเลยไหมเนี่ยพ่อเป็นนิวัตตาเป็นยังโซราเป็นเรฮอสาเลยเป็นยังบ่กูข้านาก็ว่าอยู่นั่นหรอปะอ่ะเพี้ยแต่ก้าเช้าผมว่าที่ไก่ไทยที่ไก่ไทยที่ไก่ไทยเราบอกกี่ดีตาโดนกี่ดีตามองกี่ดีตากี่ดีตาเรื่องกูตัดใช่เดี๋ยวพี่เขยเนี่ยบอกว่าเนี่ยกูเรื่องบอกว่าตัดเขยลูกที่นับลุยยังกันใช่เลยพ่อเป็นนิวัตตาเป็นยังยาร์ดใจสูงเส้นเลยเนี่ยบาดเจ็บเลยอ๋องาซาลาราเบ เจ้าง่ะเจ้ามาละง่ะหัวเราะตุ๊ดตัดจังตั้งเก็บมาละตัวง่ะชีเราเนี่ยการชาละโตเสียอีกี่ลีตาพิชชัยโตตาเกลีตาเนาะไอ้เราโลกเราเนี่ยแต่ไข่แต่ไข่แต่กี่ลีตาพิชชัยเลยเป็นยังเป็นหัวสารเลยเป็นยังมองกูแต่ไอ้ที่เราเนี่ยดีว่าน่าไรยาระปุ๊บเป็นดีว่าเป็นยังเจ้าเสียเราสมบัติเสียเลยโดนว่าดีนะน่ามองเข้ามาที่อาบุตรเล็กโต ที่เราลุลุลลาลาไม่แต่กาจีเนี่ยพระสายตาเวก้าจะชาบาร์ตุตาเวก้าชาบาร์ตีลูกโมปาวูตุเจ้าเนี่ยตุลาราบาเวตุกาจีเนี่ยเจ้าเลยโลกีเนี่ยนับไปหมดเลยพี่ตัวเลยโลกีวุจุวิริสิเลยตาเรตุมีรีเนี่ยโนบีเมอะกุตุเซโฮยาวเนี่ยพี่ว่าสักตาเดียวตุมีเดียวตุมีอีเนี่ยตุเอียวเนี่ยตุพี่ตัวพี่ตาเจงาวุตเตโมมาเกิดเอ็นจิเนียร์ปุ๊ที่มาซีซาวิสตุนันเนียยัง นั่นก็จะที่เป็นเต็มหมดเจ็ดดอกไปปุ๊บแต่เราสามวันที่ผ่านไปพี่เองที่เป็นเต็มหมดเจ็ดปีเย่ตัวสามที่ตัวพามาปอกามีชีโร่ผู้ไอ้เราอากุตุเป็นเองกูเปลี่ยนตัวผู้อายุตัวเจ้าเราพิวเลยใครกูน่าเลยเด็ดสัตย์ยาพยายามทุกข์เหงาดีเนี่ยกูที่อาทุบีเลยใช่ไหมที่เด็ดตีบอกใครที่เด็ดตียาเสียเราเยอะที่เราตบาวาตลอดไปเลยตบาวาตลอดไปเราที่เราตบาวาเด็ดไปเลยไม่รู้ตบาวาตลอดไปเลยที่เราเรา ยังเด่นนั่นตัวชูเลยปัตมะยกกับพ่อพี่นั่นนะขันซาร์พ่อพี่นั่นขันซาร์เลยนี่พ่อพี่อาสาชูตัวเชิงจ้าลาโรตัวเชิงจ้าลาโรเสียเราพยายามยี่อ่านดอกอ่ะที่พี่เราหน้าเรื่องเวลาที่เราชูนี่เลยเอ้ยเชิงอ่ะที่พี่เราอย่างหัวเลยนี่แต่หัวเดียวอย่างหัวเลยโมกังจะมาอยู่มาปนี้ยังหัวเลยที่เราเชิงยังเราหัวเลยมาตามมาบุพยาเย็นเลยมาตามมาบุลาเลยมาตามมาบุเชิงกาลาเลยมาตามมาบุพี่สาวบ้าไปที่นี่ก็ที่พี่เรา อายุเจ้าเนี่ยเนี่ยพาลงมาเล่าให้ฟังไอ้ลูกวัดอะไรมาที่อาทิตย์พ่อพี่เนี่ยขันซาร์เลยพ่อพี่เนี่ยขันซาร์เลยยกกูเชื่อเลยจ้ะนั่นตลอดเลยชูร้องที่พี่รู้ว่ายังสิ่งเราไม่ทราบอ่ะตอนนี้ว่าเลยจ้าดิยังสิ่งอ่ะเต้าอุจจาระสีละไม่ชูเป็นเนี่ยเราจ้ามาเลยจ้าเราไม่ชูนั่นเนี่ยสูงที่เราจ้าพี่เจ้าเราขันเอาเงินจ้าพี่อันที่มาดีมาดีคงพี่ยกกูไปเลยจ้ะยกกูไม่ชูเลยน้าไม่ชูร้อง ไปรู้ชื่อมันเลยพี่ขันซาบีขันซาบีขันซาบีที่พี่รู้อะไรชื่อนี่ละยังสิไม่พิชเอาเนี่ยละยังสิอะไรชื่อนี่เราโอ้นักนาดีพี่อะไรอธิการทารุขันซาบีขันซาบีขันซาบีเอาเนี่ยละเว้ยขันซาบีขันซาบีขันซาบีก็ไปรู้สู้มาเลยที่พี่เราใช้ชอบเลยนะขันซาบีไปรู้สู้มาเลยที่มาจีโอ้ที่มาจีสุราเลยเสียรู้อัตตาดอกที่มาจีเนี่ยที่พี่เราชื่อนี่ละที่มาจีสุราจีเนี่ยยังสิเราพูดดูใส่เนี่ยจีนะวายาจูเลยเนี่ยชอบพี่เนี่ยชอบลาติส มีบุญพี่จะสวดอะไรชื่อสักคำเดียวพี่ชอบพี่ชอบเลยตัวไปรอสู้เลยพี่จะชอบเลยสู้วิพี่จะชอบเลยสู้วิในคำเดียวเลยที่เราขันซาบีไปรอสู้มาเลยลูกชอบเลยดีวิที่เราได้วายพี่อะใส่เดียวไปพี่ชอบเลยอะไรก็ได้สักวิขันซาบีไปชูยกไปเลยขันซาบีพี่จะไปเอาคนละดัจจีนี่มาแล้วขันซาบีเอาคนละขันซาบีขันซาบีนั่งกับท่านตลอดเลยไปชูเอร่าเลยต้องเล่นเดินหลับจ้าโร ชูเย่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 งานนี่ที่พี่เราขันซาร์ช่ำตัวเรา
ကျန်တရားရှိမှတ်နေတာလားနေစဉ်ပုံမှန်တရားအဲမမြဲတမ်းတော့ရှုပါတယ်သို့တော်လည်းဟိုအချိန်တော့မှန်နေတော့ဒီလိုတော့မဟုတ်ဘူးပါရှုတော့နေတိုင်းတော့ရှုနေတာမိသားလည်းဝင်နေမှန်တယ်နေစဉ်ပုံမှန်လည်းဘုံကြီးဝတ်ပြီးတရားထိုင်နေအိမ်မှာလည်းအိမ်မှာလည်းထိုင်ပါတယ်တရားထိုင်နေအဲ့လိုနဲ့သုံးတော့ဒါပစ္စည်းနဲ့ယူပါပြီသွားရင်လာရင်တော့ကျွန်တော်ပြောသွားရင်လာရင်လည်းစဉ်းစားပါတယ်သို့တော့သွားရင်လာရင်
Shallow Mudu. Shall it? Mudu. Kazarago Shallow Mudu. Mudu. Maduro. Oh, Sega, Maduro de Yamshambo. Balubjal Dwan, I shouldn't do this. She quit. Balubjal Dwan. Maduro de Yamsham. Say, dear, pay a tito, shall I like this? Sega Shara. Sega will have to cool out Shara. Oh, say, dear, my boy. Say, dear, boy. Sega, Sega will have. Payasin of Yajida, wait, what are we? I'm done, Zanyare. Yahan Sega will have a shane. Do thou shallow Mudu. No, we wait, the video, say, dear, ma. Sega will have a share. Shara. Tell us, Shara. Do you know? He can't have your balloon yard. He can't have your pay out wall. Can't have a pay out wall. No, such a little bit of me, Wubo. Shada Shara. Sega Peter. Sega Pitch in the Hapita. Sega Shazin Loda. Tell us, Sansham, Bebo. No, Matu. Gay, Kazara, Matu. Pieta Hoshivila. Pieta Lasham. Hapieta and Shalomuduro. Matuvia. Matu. Kazara, Pieta, Sugoya, Yanivi. Matu. But what shall we do? Sarah, Lado Willard. Kanzara Baba, she waited, Pieta Bay, she roped. Era the Vawa Bay. Era the Vawa Bay. So, the video said, Eva, hey, hope, Bobby. Kanzara Baba, she waited, Pieta Bay, she roped. Not Kanzara, she handed a doka, you mala. Machine, how, not she handed a doka. No, Machine, how, Boba, like me, Roman. Shoot, Nira. Not Machine, I shoot, Nira, Bala. She raga, the Vawa, but she raga. Kazara and Missu, Pieta and Missu, Mimi and other Bawa, Jia Jara, the Bawa, Sigera, little Pilla. Every little Pillare, a chinga, Bane, ma, Nino, Mayare, Chanda, Chimbe, Sigte, Guna, Kanzara, Ishani, Arade, Eddie, the Bawa, Majani, Rane, Madu, Lighta, Homa, say, Lighta, say, Lighta, Diva Chanda, Lighta, Diva Bawa, little two Lighta, Chanda, two to bone it, the way, not a pass sign day. No, Nasurali Shallow Yarabu. Kanzara will shajine alayale piatwari. Pietahu shajine alayale piatwari. Divido alayabashiro. Sara era tabawabe. Sara any vega sabido. Divido tabawabe. Tabawa leader. To the wall. I need ying ani. Ma atu babes letter me. Nambek, no, Nankamatama, not the bawa. Go up with the room, go young and do what to board up, eh? No, zero salad at up. Do what I do, yeah. Otherwise, later, Boa Betia, Boa Betia, Lausa Betia, Yuja Betia, Tavetin, a tinian, a minyao yaw, a dintoni rab. Bama Bajabu, Fema, Tagau, the bawa, the lone by Pitari, no, Botal is the bawa, Boaral is the bawa, Lausara is the bawa, a Yujara is the bawa, sir. เฮ้สัตว์พี่เราเก็บป่ะทีเราอาตุบามาแล้วตะบาวะเนี่ยไปชู่ดิเลยโหฉิ่งเนาะทีพี่เราไอ้หลูไว้นี่ดิอาตุบาชู่ล่ะไม่จ๋าไล่กูก็อาตุบาโหรู้เนี่ยแหละชู่ดิพี่อ่ะชู่ไปมั้ยอกูจ๋ารอไอ้นี่เป้มาเสียรอก็ไอ้หลูอุบัติสิได้ทํามากูก็ตะบาวะไปชู่รอดิขันษาเป็ดสุดาก็ขันษาเป็ดขันษาเป็ดชู่เลยส่วนดิกาพาขันษาเราดิกะตีดิเลยดิกาขันษาเป็ดไม่ชู่ขึ้นมา อย่างเช่นขันธ์ 5ดาเยเป็ดดาเยอ่ะพาขันธ์ 5ดาพาเป็ดดาลูกပြောมาเลยปัญญานี่เนี่ยถ้าเข้าบอกก็เปลี่ยนได้ปุ๊บมาขันธ์ 5เลยจ้าได้ปุ๊บมาขันธ์ 5เลยอตายุบปุ๊บมาขันธ์ 5เลยก็ได้ก็อนัตยุบปุ๊บมาขันธ์ 5เลยยะตายุบปุ๊บมาขันธ์ 5เลยเนาะถ้าเป็ดตัวได้ตัวชุเลยขันธ์ 5เลยตัวชุเลยเป็ดได้ตัวชุเลยขันธ์ 5น่ะเป็ดถ้าได้ตัวชุตัวดาเว้ยพี่ไม่ชุขึ้นเอาซ้อมเฉยนี่มาอ๋อเอาซ้อม
ဝိနာဆိုတာလည်းထိတယ်တပေါ်ဓာတိသေးပါဘူး ကောလာတယ်မန္တမြခံစားတာ ကိုခံစားခံစားတယ်
哎，看啥你嘛？看啥了？可能个要瓜皮了，看啥了？休息的是不是了？下楼了不对了？哎，你帮忙阿来也别谈，那个下钱的谁给我们去了？老家家手表你的嘞？不怕我输了，你嘞？听见的时候报多哟，表多了不是？把他妈表多嘞，表多了就开始下嘞，下嘞。哎，下来表多了，钱也不老老家家骗没骗的嘞？干了白下了嘛？他妈他太你的钱没呗？这干嘛呢？明天的起皮下。哦，表你了我了。看他这修的也没修完呢，撇多来的，钱干哪里啊？钱干哪里啊？明天办了多少钱嘛？明天办了多少钱？对吗？比如嘛，他把我手里的钱包了。对啊。下了夜，挨了他把我呗，收了吧。哎，这么个，钱哪个？哎，这么稳了？对吗？下里的我们钱哪里？没下了，下钱的谁没修着？下了过，头壳碎了，是说一大堆。对的。下里下了，头壳一半了。阿塞尼亚的都卡，阿塞尼亚都卡。有些那我看啥别看啥别个，谁尿尼亚的我都卡不？对吧？该谁没尿到过？对吧？没尿到看就看啥别的没事。漏多了不？看啥别个漏多了？对吧？阿拉我怎么理解讲撇的都卡？怎么理解别多了都卡抽多的是？对吧？看啥别个怎么理解讲撇的都卡？对吧？看啥别抽多了个？你怎么理解抽多的？看啥别都卡抽多的？抽多了不？对吧？大概这三里吧，我里头表没声音。高德穆利亚讲撇得都卡，高德穆利亚讲撇得都卡，好听。阿里宝嘛，德穆利亚没洗了，阿里宝没洗了，德穆利亚没洗了，都卡没洗了。阿杜瓦宝嘛嘞，德穆利亚没洗了，都卡没洗了。阿杜瓦嘞，阿里路不是阿罗伊啊，古德卡嘞，拉德里贝嘞，德卡乌，什么德巴瓦德隆嘞被贝查嘞，德巴瓦没洗了，波查德巴瓦，波拉德巴瓦，尤加拉德巴瓦，拉萨拉德巴瓦，德巴瓦没洗死了，古德卡路呗。阿杜巴宝宝嘞，洗了。阿是你个都卡胃呢，平平淡淡洗完了没洗过？没洗过。都卡胃呢，平平淡淡。如果对呀，太浓啊，都卡胃呢，平平淡淡看了洗。我另外洗的不？我另外洗的。那反正了，那就便宜要多嘞，是吗？阿是你个也，这娃娃呢，你家大概钱哪多么？老老在你看嘛。这娃娃呢，你家大概？娃娃有地你了不？够了，这娃娃不麻烦，第六杯，那老多你了。土的嘞，阿啥呀的？这娃娃有地不？啊，土的嘞，阿塞呀，钱收了嘞，地路嘞没补片，不路片嘞，你是没那老多嘛？那老多嘞，那老多，你是破哪哟？你是破啥嘞？那老多了压的片，你都把忘了，都把忘了，对吧？土的嘞，开下铺也啷没修过，没修过啥？他那就按住来讲嘞，你都把我变破了没不？哎，你都把我那你压的钱哪里不？对吧？哎呀，钱哪里压呀？哎，第年路数，对吧？对吧？第年里压着六个亿嘛？你才多了表示六个奶奶不得比了，他咋咋骗你嘞？我咋咋骗你嘞？骗？不留得得表，多少钱了嘞？多少？六千钱了？六千多少？咋咋的？咋咋收了嘞？对的，咋咋收了？对的多。咋咋收了嘞？对的嘞。六到六点，你跟我说，俺收了钱嘛呢？六千。对吗？六千钱了，六的，多少钱了？多嘞？哎，你六的六宝嘛？这也没对给俺呢，可都娃娃我拿来比的，拿我搬家了。没丢屋里去啊？好多啊，好多啊，地那个，好多啊，地的宝马，这边了拆嘞，五百人八人都拆嘞，啊，哥啊，五百人嘛，八五都拆嘞，这边没路都没跑，六百那个，要走多了，六个人看嘛，阿姐的六百多人没阿里，谁不过，娃娃地那点老白嘛，对吗？那咋路地你嘞？没三五路地你嘞不？那咋五地你嘞不？在咋嘞？你多了表示六个人哪里啊？姑娘没三五路地啊？这六下是哪六的？啥家是啥没？对吗？哎，侬俺们也没骗过，对吧？啊，你那玩意儿咯，老个人急急忙忙死个，哎呀，哪来拉咯？老个人俺咯，急急忙忙也溜咯，死吧，没对吧？你在做阿比不？你在比不？对吗？你在比，你在比都比我难呐。对不？白龙从早没出来，对了，那个对，对了，三三几。这边个南哥们谈个从早谈的没有？这边阿杜巴哥们谈家了嘞，下了话都把我那边修开了，白龙阿杜巴哥们谈嘛，从早没出来，对了，没对。楼下几条楼呢？地方嘛不？对吗？我跟你说，地下头的对中央了，接收管在在嘛？接收管。对吗？楼下几条楼呢？对吗？排骨地下哪来的嘞？对吗？刘金楼压了嘛？对吗？阿头楼压了呗？对吗？我楼下几条楼多楼，看啥边看啥边，表来单楼多楼。楼多嘞？看啥边股楼多嘞？对吗？楼多嘞？阿杜巴股表来单楼多嘞？地下杜巴楼多嘞不？对吗？阿楼那边新楼压嘛不？阿楼那边新楼压。对吗？哎，那个那个生产的那新楼压嘛不？没有，慢慢骗。
ဒီဆိုကံလောက်ကြရှိတာပဲလုံးမယ်ဆက်ပါပါဒါကြီးကိုအောင်ကိုတည်ဆရာတော်ပြောတယ်တပည့်တော်ဝင်ပြောက်ပါတယ်ဟုတ်ပါတယ်ဒါလည်းဒီလိုတာနေမယ်ဆိုရင်ပူစရာမရှိဘူးပေါ့တဲ့ပါတရားချမ်းသာတော့ဒါပဲဒီကြီးကိုတည်ထားတဲ့အသိဉာဏ်လေးနဲ့ပဲအားကိုပြီးတော့မှလောကီလောက်ရှင်ကံရှင်ပြောခြင်းဆိုခြင်းနဲ့စိတ်တွေတတ်ဖို့ပဲပေါ့တဲ့ပါအဲ့ဒီအသိဉာဏ်နဲ့နေချမ်းသာနေပြီပဲအားကိုရှိနေပြီပဲပေါ့တဲ့ပါအဲ့တိုင်းပဲဆက်နေတယ်ဆိုရင်သူ့အနေနဲ့သူလမ်းပွင့်သွားမှာပေါ့မသိရင်လိုသေးတယ်ပေါ့တဲ့ပါသိမှမလိုတော့ဘူးပေါ့ဒီတိဘွားတော့ဆက်လုတ်ဆရာရှိတာအထုတ်ဆရာရှိတာအထုတ်သွားရင်သူ့အနေနဲ့သူလမ်းပွင့်သွားမှာပဲပေါ့အလုတ်ပဲပေါ့အလုတ်ပဲပေါ့အနာဂတ်ကိုပူစရာမရှိပါဘူးပစ္စုပန်ဒါဒီတဘာဝအတိုင်းနေရုံမှာပဲတဘာဝအပေါ်မှာခက်စိတ်စိတ်ကလေးနှလုံးသွင်းရုံပေါ့တဲ့ပါအဲ့ဒါဆိုရင်ကိုချမ်းသာနေရပဲဘာမှလည်းပူစရာမရှိဘူးတဲ့ပါမပြည့်ပြတ်သေးတာတွေရှိလားလောကီနဲ့ပတ်သက်ပြီးစိတ်ပူစရာတွေရှိလို့လားစိတ်ရင်ဘူးလည်းမရှိပါဘူးကြောက်ကြမှုလည်းမရှိပါဘူးကြောက်တာလည်းမရှိပါဘူးကြောက်ကြနေလို့လည်းပူပဲလေပူပဲကြောက်ကြနေလို့လည်းမရပါဘူးမရစိုးရင်နေလို့လည်းစိုးရင်ယုံပဲရှိမှာပဲကိုတရားမသက်ယုံပဲရှိမှာပဲတဲ့ပါကိုလှုပ်ရှားရှိတာလုံးပါပဲတရားတက်မှာပေါ့တဲ့ပါအဲ့ဒါပဲပေါ့အဲ့လိုပဲနေယုံပဲပေါ့ခက်စိတ်စိတ်ကလေးနှလုံးသွင်းယုံပဲပေါ့သူကလည်းသူဖြစ်ရှားရှိတာသူကလည်းသူဖြစ်သွားမှာပေါ့ဂမ္မာကြီးရဲ့တရားတွေ့ကြုံလေးလည်းပြောပြပါဦးပြီးတော့အဲ့ဒါဂိုင်းလုံးပြတ်တာကိုဂမ္မာကြီးနားလဲတလောက်ပေါ့ကိုအားထုတ်တော့ကိုစိတ်ရဲ့ကြောင်လဲလေးကိုကိုပြောတတ်တလောက်ပေါ့အပြောင်းလဲတော့တရားအမှန်တုတ်ခင်ရတဲ့တော့မတူဘူးပေါ့စသရရအကုန်လုံးဟိုအတိအမြဲတော့ကွာတာပေါ့တွားရင်လာရင်မြင်လာတယ်ဒီခန္ဓာရဲ့ဒုက္ခခန္ဓာရဲ့ဆင်းရဲတွေဒါတွေကိုယ်စိတ်ထဲမှာတော့အတိပေါ်နေတာပေါ့ဒီလိုမြင်လာပေါ့ခန္ဓာရဲ့ဒုက္ခဆိုတာကဘယ်လိုခန္ဓာရဲ့ဒုက္ခလဲတရားထုတ်လိုက်တော့သိတာခန္ဓာရဲ့ဒုက္ခကဒီနေရင်ထိုင်ရင်တွားရင်လာရင်အစပေါ့မတူသူတစ်ပါးဒီလဲတွားတာလာတာကြည့်ရတာလဲမတူလေဆင်းရဲတဲ့ဒီဝိခန္ဓာကြီးဒုက္ခခန္ဓာကြီးဆိုတာတော့မြင်နေတာပေါ့သာရတ္တတာအစပေါ့လေဆင်းရဲတဲ့ဒီပေါ်မှာလောဘမရှိဘူးပေါ့တရားတော်ပေါ်မှာယုံကြည်တဲ့သရတရားကြတော့တရားပေါ်မှာယုံကြည်တဲ့သရတရားကတော့ရှိပါတယ်အများကအားလဲထုတ်ပါတယ်အတက်ဘူးမဲ့တခါကြီးတော့ဘလောက်ထိတရားကိုအားကိုးတတ်လာလဲတိုင်းလိုင်းမှာနှလုံးသွင်းလို့ရလားတိုင်းလိုင်းနဲ့နှလုံးသွင်းပါလေအမြဲမပြတ်လို့လည်းနှလုံးသွင်းပါလေဘယ်ချိန်ဖြစ်ဖြစ်ပေါ့လေအမြဲတမ်းနှလုံးသွင်းတာပါဒီကတော့ဘာအောင်နှလုံးသွင်းလဲဒီကမှကြာဘုရားဆရာတော်ဗျာကြီးရှိတော့အတုပါတော့နှလုံးသွင်းလာပဲဒါပေမဲ့ပေါ်တော့မပေါ်သေးပါဘူးဝေဒနာတွေရောဝေဒနာတွေလည်းချုပ်တက်ထီတော့ဆရာတော်ဗျာကြီးရှိတော့အထုတ်ဖို့ပါလေတဘာဝဟောနားလဲအဲ့ဒါတွေတော့သိနေမှလည်းလေအဲ့ဒါထုတ်တာပဲဒါပေမဲ့တပည့်တော်မပြောတတ်ဘူးဘယ်ဟုဆရာတော်ဗျာကြီးရဲ့တရားကိုဘယ်လိုနားလဲလဲကိုယ်တိုင်အထုတ်ကြည့်တော့ဒီကမှကြီးဘလောက်တိုင်းတာအထိဘယ်ဟုဆရာတော်ပြောတာဟုတ်မှန်ကန်တယ်လို့ကိုယ်ခန္ဓာထဲမှာတွေ့ရတယ်လေပေါ့ဝေဒနာတွေလားအတုပါတော့နားမလဲသေးဘူးပေါ့အတုပါတော့မတွေ့သေးဘူးပေါ့ဒါပေမဲ့ဒီခန္ဓာရဲ့တော့အတုပတနည်းဖြစ်ရမယ်ခန္ဓာဆိုတာတော့ဒါတော့အမြဲနှလုံးသွင်းနေတာပေါ့ဝေဒနာလေဒီယုံကြည်ရှိရင်ဝေဒနာရှိတယ်ဆိုတော့အသိရတော့သိနေပါလေဓာတိလေးပါဝန်နာလေလားဓာတိလေးပါတိတ်တော်သဘောမပေါက်ဘူးဝေဒနာကြတော့ဒုက္ခဝေဒနာလားဒါပါပဲဖြစ်ဒုက္ခဝေဒနာဘလောက်ပြင်းပြင်းထန်ထန်ဖြစ်ခဲ့ဒုက္ခဝေဒနာတော့တော်တော်လေးပဲပြင်းပြင်းထန်ထန်ဖြစ်ခဲ့ပါလေအဲ့ဝေဒနာကိုဘလို့နားလေလိုက်ငါနာလာလားငါနာတဲ့သဘောကနေပြီးတော့ရှင်မင်းရှင်နဲ့ဒီဘုရားချုပ်သွားတဲ့အထိတော့အထဖို့ပါလေလုံးဝချုပ်ပြောက်သွားတယ်ပေါ့တယ်မအဲ့နောက်ပိုင်းကျတော့အဲ့ဒုက္ခဝေဒနာဆက်ပြီးပေါ်လေးလို့လားပေါ်တဲ့ခါလဲပေါ်ပါလေဒုက္ခဝေဒနာမမြဲတာကိုတော့သိလိုက်ရတယ်ပေါ့တယ်မမြင်တာကြားတာဒီမမြဲတာကိုတော့နားလေလားနားတယ်ပါလေကိုယ်တိုင်မြင်တာလားကိုယ်တိုင်မြင်တာတော့မဟုတ်သေးဘူးစိတ်ညင်သွားတာပေါ့လေစိတ်ညင်တဲ့တရားပေါ့ခုအတက်ဘလောက်ရှိနေမှာကြာ89နှစ်ပါ89ဒါကြီးက80နှစ်ဆိုတော့5နှစ်กว่าတယ်လောကမှာနေရထိုင်ရတာကြတော့တရားနဲ့မတွေ့ခင်ရတဲ့ဆိုင်တရားကိုဘယ်လိုအသုံးချတတ်သွားလဲလောကီမှာပေါ့ဓမ္မကြီးရင်ဆိုင်ရတဲ့လောကဓာတ်အနေနဲ့တရားကိုဘယ်လိုအသုံးချတတ်သွားလဲကိုဖြစ်ခြင်းတိုင်းဖြစ်လို့မရဘူးဆိုတော့အသိသိပါတယ်ကိုမပိုင်တဲ့တရားကိုဖြစ်ခြင်းတယ်ဆိုတာဘာလို့ပြောတာလဲဘယ်လိုအကြမ်းကိစ္စကြည့်ပြပေါ့လေကိုဖြစ်ခြင်းမဲ့သူ့သဘောနဲ့သူဖြစ်ခြင်းမှာဖြစ်တယ်ကိုပိုင်တဲ့တရားမဟုတ်ဘူးဆိုတာအဲ့ဒီသိတော့သိပါတယ်အဲ့လိုပြီးတော့အာကြည့်တဲ့ဖြစ်ခြင်းမှုတွေကမရှိပါဘူးမရှိဘူးပါအာကြည့်တရားသိတော့အဲ့ဒါဆိုရင်အနတ္တသဘောလေးကိုတော့ဘုနဲ့မဆိုင်ဘူးအကြောင်းအကျိုးပဲဒီဘောလေးကရင်းမိလာတာပေါ့တဲ့ပါဗျအဲ့တော့ရင်းပြီးတော့လောကမှာတိတ်ပြီးဥပြာမရှိဘူးပေါ့တဲ့ပါဗျတရားနဲ့တွေ့ရတဲ့နောက်ပိုင်းကတဲ့ပါဒီမြတ်ထဏံပူဆွေးရတာဝါနဲ့ကြည့်ကြရတာမရှိပါဘူးနေတတ်သွားတာပေါ့တဲ့ပါဗျတော်တော်ပြည့်စုံပါတယ်ခင်ဗျ